ကဲအားလုံးပဲမင်္ဂလာပါဒီနေ့မှာဆိုရင်ပေါ့နော်ဒါကျွန်တော်တို့ထိုင်းနဲ့လာဝရှားမှရှိတယ်ပေါ့နော်ကျွန်တော်တို့အားမျက်နှာဖျားဖို့သွားနေတာဖြစ်ပါတယ်ဒါပေါ့နော်ကျွန်တော်တို့မရောက်ခင်မိနစ်40လောက်လုံးမှာထမင်းဝင်စားနေတာဖြစ်ပါတယ်ဒါကျွန်တော်တို့ပဲပါပါနာဆိုလို့ရှိရင်ကျွန်တော်တို့ရေပေါ့နော်အဲဖျားငါးစုကိုရောက်ပါတော့မယ်ဒါမရောက်ခင်ပေါ့နော်ကျွန်တော်တို့လမ်းမှာရှိတယ်ပေါ့နော်ရှုခင်းလေးတွေလာတာဖြစ်တဲ့အတွက်ကျွန်တော်တို့ဓာတ်ပုံရံမှုတွေခဏနားနေတာဖြစ်ပါတယ်ပါပါရှုခင်းအရင်ထဲမှာလာပါတယပါပါဒါကျွန်တော်ဖျား50ရောက်နေပါတယ်